ุมยากูอาจาบีกูว่ากูอาเมียพี่เนี่ยบอกว่าหาปูโลดองมาจีมันเนี่ยพี่ลูมาจ้าพี่อากูดูพี่ซึ่งมาจ้ามาตาพี่เนี่ยมาไปเลยตัวอันนี้ท่ากูมาจีเนี่ยกูอันนี้ท่ากูเป็นญี่ปุ่นดูแลหาตัวเจ้าเนี่ยตัวกันเนี่ยตัวพี่เนี่ยได้ตัวบริสุทธิ์ด้วยมาดูแลกันกูไล่ปีเดอร์เชิงทุนเนี่ยกูไปขันสายมาไม่好了กูเดียเนี่ยกูเลสิอันนี้ท่ามาไปจูมีอ๋องจูซาไล่ท่าปุ่นอีจีซงอ่ะอาจามันเลวบุไปเลยตัวดงตัวมันดงหน่ายลูกตัวเวตัวมันเวหน่ายลูกตัวเนตัวมันเนหน่ายลูกตัวสามตัวมันสามหน่ายลูกสามอะไรมาอาจาบีเอร่าเรื่อยไปเนี่ยถ้าหาอาจาเลวระบาดไปตัวลูกชิ้นนี้มีมโหเป็นไหมกูชิ้นนี้เนี่ยกูสิราลินเนี่ยเล็บยาตันนี่พวกอ่ะดีกับแบบมโหละแต่เกี่ยวกับว่ามายกเวทุเดียบเราไปพี่สงสิฉันตามมุสุราสิฉันฉันตาดามโหผู้ฉันตาเอาหนีแต่มาฉันตาดาตาลิสิญญ์มีกูเชนีกาเลจีนัสเซียเปโปดีดอสูรีเนี่ยจูปีเดปวามายูยูลีเนี่ยเบียกเงาหนีไรปะกูเลียกูตันยิ่งปวามาปามาไม่สิเลอาลาสินีดาเวลีกูจีอาลากาดีกาเปโปโอ้ตาลิกาเลเบดูดอดอมยามยาพุ่ยนุกุไรเลเบดูดิค่ะชีนี่ยัดตะคู่มาชีนี่ตะยัดปอมมากูชีนี่ปอมมาตลอดเมียๆก็ตะปิ๊ดอะโลไม่จ๊ะผิดจ๋าเลยไม่จิมนะผิดจ๋าอาเมียกูชีนี่ก็บาโลอาเมียล่ะเลยสรุปตัวเมียก็จี้ปิ๊ดอะอาเมียล่ะตัวเมียต้องตะโลไม่ต้องနိုင်လို့ตัวเมียနေตะโลไม่နေနိုင်လို့ตัวเมียซ้าตะโลไม่ซ้าနိုင်လို့ตัวเมียตั้วตะโลไม่ตั้วနိုင်လို့ဆိုပြီးတော့ตัวเมียရဲ့အချင်းတွေကိုကြည့်ပြီးတော့ကိုယ့်အချင်းတွေကိုမကြည်မနက်ဖြစ်နေတဲ့သဘောတွေများတယ်။သူများကိုကြည့်ပြီးတော့ကိုအလိုမကျဖြစ်နေတဲ့သူတွေအများကြီး။ဆိုတော့ဘဝမှာလူတိုင်းဟာသူ့အကန့်နဲ့သူ့အချင်းနဲ့သူလာကြတာပဲ။လူရဲ့တော်တော်များများကကံကိုပြိုင်နေကြတဲ့သဘောရှိတယ်။အမှန်ကတော့ကံကပြိုင်လို့မရဘူး။ကံကိုမပြိုင်ရဘူး။ကံကိုပြင်ရတယ်။အတိတ်ကံတွေကသူ့အလိုပါလာပေးတာ။တချို့လူတွေကပစ္စုပန်မှာမဟုတ်တာတွေလုပ်နေပေမဲ့အတိတ်ကံအားကောင်းတဲ့အခါကျတော့သူအတိတ်ကံရဲ့အဟောင်းကောင်းတဲ့အကြောင်းတရားတွေကပစ္စုပန်မှာအကောင်းတွေကြုံနေတော့ပစ္စုပန်မှာမကောင်းတာလုပ်ပေမဲ့သူတို့မှာအကောင်းတွေရှိနေတာလည်းအများကြီးရှိတယ်။ချို့ကတော့ကိုယ့်အတာကိုပစ္စုပန်မှာအကောင်းတွေလုပ်နေပေမဲ့အတိတ်ကံမကောင်းတဲ့အခါကျပစ္စုပန်အကျိုးပေးမကောင်းတာတွေလည်းအများကြီးရှိတယ်။ဆိုတော့ဒီတော့ကံဆိုတာသူ့ကံနဲ့သူ့အကြောင်းနဲ့သူလာတာဖြစ်တဲ့အတွက်ကြောင့်ကံကိုတော့ပြိုင်မနေနဲ့။ ਇਹ ပြင်းခြင်းကံကိုပြင်ပေါ့။ကိုယ်ကံကိုပြင်။ကိုယ်ကံကိုပြင်ဆိုတာကအကောင်းနေလုံနေတဲ့အတိုင်းမကောင်းနေဖြစ်ရင်ဒါအတိတ်ကံရဲ့သဘောပဲလို့သိပြီးလို့ရှိရင်ကိုယ့်ဘာသာကိုကောင်းအောင်ကိုယ်ကံကိုပြင်ရမှာ။ကောင်းတဲ့ကံရဲ့အနေနဲ့ဖြစ်နိုင်အောင်ကာယကောင်းတဲ့ကာယကံကောင်းတဲ့ဝစီကံကောင်းတဲ့မနောကံလေးတွေဒီကံလေးတွေအများများကိုယ့်ဘာသာကိုပြုပြင်ပြီးတော့နေမယ်ဆိုရင်ကိုယ်လည်းပဲတစ်ချိန်ချင်းမှာကောင်းတာလေးဖြစ်လာမှာပေါ့ဆိုတာကလူတိုင်းကကိုယ့်အချင်းတွေကိုအားမရကိုယ့်အချင်းတွေကိုမကြည်မနှက်ဖြစ်နေတာကသဘာဝပဲကိုယ်တည်းကဘယ်လောက်ပဲပြည့်စုံနေပဲပြောကိုယ့်ကိုယ်တော့ဘယ်တော့မှပြည့်စုံတဲ့လူတွေကမတတ်မှတ်ကိုယ့်ကိုသူများကကြည်ရင်သူများကလည်းကိုယ့်ကိုအားကျနေတာတခါကဘုန်းကြီးတို့သာသနာမှာလည်းအဲ့လိုပဲဩသာသနာဝန်ထမ်းရှင်ယန်းနေကြည်ပြီးတော့လူတွေကရန်ရဲ့ဘဝအေးချမ်းလိုက်တာအင်္ဂါတော်ရဲ့ဘဝအေးချမ်းလိုက်တာဆိုပြီးတော့ရန်တော်ကြီးကြည့်ပြီးတော့လူလောကအတိုင်းဝိုင်းရလူတွေကအားကြကြတယ်ဘုန်းကြီးတွေဘဝအေးချမ်းတယ်တချို့ဘုန်းကြီးတွေကအဲ့လိုမဟုတ်ပြန်ဘုန်းကြီးဘဝနေရတာဝင်းကြီးတွေများလိုက်တာစောင့်နေရတာများလိုက်တာလူလောကအစဉ်ပြေနာလေးတွေကြည့်ပြီးတော့လူတွေကိုအားကြရရှိလူတွေကသူ့ကိုအားကြကိုယ့်သူအားကြသူ့ဘဝကိုမကျေနပ်နိုင်ကိုယ့်ဘဝသူမကျေနပ်နိုင်ကိုယ့်ဘဝကိုမကျေမနပ်နိုင်ဖြစ်နေတယ်ဆိုဘာမှမကျင့်တဲ့အကြောင်းမရှိဘူးအမှန်တော့ကိုယ့်အကြောင်းနဲ့ကိုလာကြတာကိုယ့်ဘဝအခြေအနေမှာအခြေအနေရက်တစ်ခုကိုလက်ခံနိုင်အောင်ကြိုးစားရတယ်လက်ခံနိုင်စွမ်းရှိလို့ရှိရင်ဘလို့အခြေအနေမျိုးမှာပဲရှိရှိကိုယ့်ဘဝကိုကျင့်တဲ့အောင်နေတတ်သွားတယ်လူတွေကကြုံလာတဲ့ဘဝအခြေအနေကိုလက်မခံနိုင်လို့မကျင့်တတ်တာလက်ခံနိုင်တယ်ဆိုတာကကောင်းတာတွေပဲလာတယ်ဆိုးအဆိုးနဲ့ပဲကြုံအဲ့ဒီအခြေအနေတရက်ကိုလက်ခံနိုင်
เขาเนี่ยจะรู้จินนับอยู่มาเขาเนี่ยจะรู้มาจินนับวุ่นท่าจินเนี่ยกูจินเนี่ยเดียวกูแล้วมาขานในนามแล้วมาขานในนั้นสิมาจิมันนัดดิบชิดมาจิมันนัดดิบเองรู้มาจ่าดิบเองรู้มาจ่าดิบเองเนี่ยเราสิมีชั้นมากูเรียกเปล่าเปล่ากูบอกว่ากูมาเขามึงไปเปล่าๆกูบอกว่ากูไม่พิสูจน์ไปเปล่าๆที่ชาเชิงทุ่งล็อกกันมากูได้สูดได้ดูได้มีอะไรสิกูได้ไม่พิสูจน์ได้ดูได้มีอะไรสิกูได้ชินได้สูดได้ดูได้อีหลอกอาจีมาเบเนียไปจีสิเนียพี่เด็ดด้วยจ้ะกูเรียดแต่ตุ้มยาโกจีบิโดตุ้มยาโกบัวโกอาเมียพี่เนี่ยตุ้มยาเลยโกจีบิโดตุลบัวอาเมียพี่เนี่ยมาทีละโกโกสิ่งเนี่ยขามาโกโกอาบีเนี่ยขามาตัวโฮเทจิโอจีบิโดโกเทตาไรเดจีบิโดอามลูอาเมียพี่เนี่ยจะเจ้าหน้ามือสิโกเสด็จเดจารูอาเนลูอาบีจินโอชินโกเอากาลูจีอ๋องาได้สู้ได้ดูดิอันตรายสิบาล่ะงาเราอึนไม่ปีได้ดูดิอันตรายสิบาล่ะอยู่โลกมาบีมาเลยอันตรายสิตะกากาจังโหยุติฤทธิ์ถွင်ไล่ตายอ่ะรู้ชื่อปิดาตั่วรู้ရှင်กูฤบัวไอ้ไม่ชื่อกูรู้ล่ะပြောล่ะไอ้เสียไม่ชื่อล่ะပြောล่ะกูได้สู้ได้ดูดิอันตรายตะชู่ล้ําเมมาขึ้นပြီးတော့ไอ้เนี่ยดูดิอันตรายสรอกบัวมากูเฉินนี่กูจี้ပြီးတော့บามาตึกပြီးတော့ခံစားချက်တွေเนี่ยไม่เจ็บเนี่ยผิดเสียอูอาจารย์ไม่ရှိเตชะราก็တော့กันဆိုတာကငါတို့กันဆိုးတယ်ဆိုတဲ့အတွေးတွေကအဲ့ဒါကကိုယ်စိတ်အားငယ်စိတ်ကိုဖြစ်စေတယ်กันဆိုးတယ်တော့ဘယ်တော့မှမတွေးနဲ့กันကကောင်းပြီသားกันကောင်းပြီသားလူဖြစ်နေတာကกันကောင်းနေတာပဲမဟုတ်လားလူဖြစ်နေတာကกันကောင်းနေတာလေလူမဖြစ်တဲ့တတ္တဝါတွေအများကြီးလူဘဝကိုမရတဲ့ပုံကိုအများကြီးတန်တရာမှာငရေကြတဲ့လူတွေအများကြီးဒိဋ္ဌံဘဝရောက်နေတဲ့လူတွေအများကြီးအပယ်လေးပုံဟိုပိဋကဖြစ်နေတဲ့ပုံကိုတတဝါတွေအများကြီးသူတို့နဲ့ရှင်လို့ရှင်ကိုကဒုဗ္ဗဝရနေတာကကံကောင်းပြီသားပေါ်ပြီးကံကောင်းတာလူချင်းတူတာမှကိုမှကိုလည်းအင်္ဂါပြည့်စုံနေတယ်ကိုမှနားတယ်ကြားခွင့်ရှိနေတယ်မျက်စိတွေမြင်ခွင့်ရှိနေတယ်နှာခေါင်းနဲ့နံခွင့်ရှိနေတယ်ရှားမှအရသာခံခွင့်ရှိနေတယ်ခန္ဓာကိုယ်လှုပ်ရှားခွင့်ရှိနေတယ်အဲ့ဒီကိုလည်းအင်္ဂါစုံစုံနေနေနေနဲ့ဖြစ်နေတာကကိုဘဝကံကောင်းပြီသားပဲဒီတဲ့ပေါ်ပြီးတော့ကံကောင်းအောင်ပြောမယ်ဆိုရင်လူလည်းဖြစ်လာတယ်။ဖယားသာသနာနဲ့ဂျုံတွေ့နိုင်ဘုရားဘာသာလည်းဖြစ်ခွင့်ရနေတယ်ဆိုရင်ဘုရားဘာသာဝင်နေရှူတောင်းရအလုံးက perfect ပဲ။ဘဝဘာမှမကျင်နဲ့ဆရာဘူးမရှိဘူး။ဘာမှအလိုမကျဖြစ်ဆရာဘူးအကြောင်းမရှိဘူး။လူတွေမှာကိုယ့်ဘဝကိုမကျင်မနဲ့ဖြစ်သူတို့ဘဝကိုအားကျတယ်ဆိုတာကကိုယ့်ဘဝမပြည့်စုံလို့မဟုတ်ဘူး။သူတို့ဘဝရဲ့ပြည့်စုံမှုကိုကြည့်ပြီးတော့သူတို့လိုဖြစ်စေနဲ့စိတ်ကြောင့်မကျင်မနဲ့ဖြစ်တာသူတို့သုံးတယ်လို့ကိုမသုံးနိုင်လို့ကိုဘဝမကျင်မနဲ့ဖြစ်တာသူတို့ဟိုစီးတယ်လို့ကားတွေမစီးနဲ့လို့ကိုဘဝကိုမကျင်မနဲ့ဖြစ်တာရုပ်ပိုင်းဆိုင်ရာကိုသွားပြိုင်လို့ကိုစိတ်ကိုမကျင်မနဲ့ဖြစ်စေတာပဲတကယ်လည်းညာရင်အပြိုင်လွဲတာပဲအပြိုင်လွဲတော့ကိုဘဝကိုအားမကျဖြစ်တာ